ကိုရိုနာဗိုင်းရပること。ကူးစက်မှုတွေထိုးလာနေတဲ့အတွက်တိုင်းပြည်လုံးအပြစ်မထွက်ရနောက်ထပ်ကန့်သက်ကြားမြင့်မိတ်ကိုဗြိတိန်နိုင်ငံမှာအင်္ဂါနေ့ကစပြီးတော့ထုတ်ပြန်ပါတယ်။ဟင်ရီရစ်ချ်ဝဲလန်ဒန်ကနေသတင်းပေးပို့ထားတာကိုကိုခင်မောင်ဆူမင်းကပြောပြပါလိမ့်မယ်ရှင်။ဗြိတိန်နိုင်ငံမှာတနင်္လာနေ့မနေ့ပိုင်းကပညာသင်နှစ်သစ်အတွက်မူလာတန်းကျောင်းတွေကိုဖွင့်ပေးခဲ့ပြီးညနေပိုင်းမှာတော့ဝန်ကြီးချုပ်ဘောရစ်ဂျွန်ဆင်ကတနင်္ဂနွေလုံးအင်္ဂါနေ့ကစပြီးအိမ်တဲကအိမ်ပြင်မထွက်ဖို့အမိန့်ထုတ်ပြန်လိုက်တာကြောင့်ပြန်ပိတ်ခဲ့ရပါတယ်။ဗြိတိန်နိုင်ငံမှာပိုပြီးကူးစက်မြန်တဲ့ဗီဇပြောင်းကိုရိုနာဗိုင်းရပ်စ်ပိုတွေ့ရှိပြန့်နှံ့တာတွေရုတ်တရက်မြင့်တက်လာပြီးနောက်အင်္ဂါနေ့ကစပြီးအိမ်ထဲမှာပဲနေကြဖို့ဝန်ကြီးချုပ်ကအမိန့်ထုတ်ပြန်လိုက်ကြောင်းပြောပါတယ် Government is once again instructing you to stay at home အစိုးရအနေနဲ့ပြည်သူအားလုံးကိုအိမ်ထဲမှာပဲနေကြဖို့နောက်တစ်ခါအမိန့်ထုတ်လိုက်ပါတယ်လို့ဝန်ကြီးချုပ်ကပြောသွားတာပါတက္ကသိုလ်ကောလိပ်အပါအဝင်ပညာသင်ကျောင်းအားလုံးပိတ်ဖို့အမိန့်ထုတ်ပြန်လိုက်တာပါIt is something which will have a deep impact. ကလေးတွေပေါ်တကယ်ကိုရိုက်ခတ်စေလိမ့်မယ်။သူတို့ကောင်းကျိုးနဲ့စိတ်ပိုင်းဆိုင်ရာအပေါ်မှာနက်နက်ရှိုင်ရှိုင်ထိခိုက်စေလိမ့်မယ်လို့အင်္ဂလန်ရဲ့ကလေးတငယ်များဆိုင်ရာကော်မရှင်နာမင်းကြီးအန်နီလောင်ဖီကပြောပါတယ်။ဗြိတိန်နိုင်ငံကဆေးရုံတွေမှာကိုဗစ် -19 ရောဂါနဲ့လူနာတွေပြည့်နေနေတဲ့အချိန်မှာအခုလိုတနိုင်ငံလုံးအိမ်တဲကအိမ်ပြင်မထွက်ဖို့အမိန့်ထုတ်လိုက်တာဖြစ်ပါတယ်။အခုဆိုရင်ဆေးရုံတွေမှာကိုဗစ် -19 လူနာတွေဟာအဆိုးဆုံးဖြစ်ပွားခဲ့တဲ့ပြီးခဲ့တဲ့ຫນွေဥရာသီကတည်းအစာပေါင်း40ပိုများနေပါတယ်။ပေဆုံးမှုကလည်း9000ခွဲကျော်အထိမြင့်တက်နေပါပြီ။စင်ကဲဗီဇာပြောင်းကိုရိုနာဗိုင်းရပ်စ်ပိုးကိုဗြိတိန်နိုင်ငံတောင်ပိုင်းမှာစက်တင်ဘာလကစတင်တွေ့ရှိခဲ့တာဖြစ်ပြီးအရင်ကတည်းက80ရာခိုင်နှုန်းပိုကူးစက်မြန်ပါတယ်။We have people in their 40s or 30s. တနင်္ဂနွေ St. George ဆေးရုံရဲ့သူချမ်းမှကုသဆောင်ရဲ့ဒါရိုက်တာဒေါက်တာဒိုမီနစ်စပရီကအခုဆိုရင် ICU ထဲမှာအသက်20အသက်30နဲ့40အရွယ် COVID-19 လူနာတွေဟာတေလူမျောပါအခြေအနေဖြစ်နေကြပါပြီ။သူတို့အတွက်အလုံများနေကြတော့ဆေးရုံပေါ်ကတခြားကင်ဆာရောဂါရှိတဲ့သူတွေကိုခွဲစိတ်ကုသဖို့အချိန်တွေရွှေ့ဆိုင်းလိုက်ရပါတယ်လို့ပြောသွားတာပါ။ In one of the worst shifts of my entire life.အဲ့ဒီဆေးရုံကဝိုင်းရင်တူနာပြုဆီယာမကြီးချာလော့ပီးချ်ကလည်းသူ့ဘဝအလုပ်ချိန်တွေထဲမှာအခုကအဆိုးဆုံးကြုံတွေ့ရကြောင်းနဲ့တာမန်ထက်ပိုပြီးအခုကိုဗစ် -19 လူနာတွေကိုစောင့်ရှောက်နေရတယ်လို့ပြောသွားတာပါအခြေအနေတွေကတော့စိတ်ပျက်စရာပါတော်တော်လေးပင်ပန်းပါတယ်မနိုင်မနှင်းအခြေအနေတွေပါလို့ပြောသွားတာပါဒီတိုင်အစိုးရအနေနဲ့ကျန်းမာရေးဆိုင်ရာအရေးပေါ်အခြေအနေကိုနောက်တစ်ကြိမ်တုံ့ပြန်ဆောင်ရွက်တာဖြစ်တယ်လို့ကြာဆင်းနေတဲ့စီးပွားရေးကိုလည်းအမြန်ဆုံးကောင်းအောင်ဆောင်ရွက်ပေးနေတယ်လို့ဆိုပါတယ်ဒါအပြင်မရှိမဖြစ်ဖွင့်ရမယ့်ဆိုင်တွေနဲ့ဝန်ဆောင်မှုလုပ်ငန်းတွေကိုလည်းပိတ်ခိုင်းထားပါတယ်။အစိုးရကစီးပွားရေးလုပ်ငန်းတွေကိုကူညီတဲ့အနေနဲ့တစ်ခုချင်းစီလိုက်ဒေါ်လာ12,000ကျော်အကူအညီပေးဖို့ကြေညာပါတယ်။ဒါပေမဲ့လည်းစီးပွားရေးလုပ်ငန်းရာပေါင်းများစွာကတော့အပြီးအပိုင်ပိတ်သိမ်းလိုက်ရပါတယ်။ The lockdowns, the tier system. ကျင်းပရေးရအတုပ်ရောင်းတဲ့ဆိုင်ပိုင်ရှင်ဂရေးမာရှယ်ကအခုလိုအိမ်ထဲမှာပဲနေရမယ်ဆိုတဲ့အခြေအနေတွေကြောင့်တဲကိုကန်းတွေနဲ့အစားအသောက်ရောင်းတဲ့လုပ်ငန်းတွေအထူးသဖြင့်ဆိုးဆိုးဝါးဝါးထိခိုက်စေပါတယ်။အဆိုးဝါးဆုံးအကျပ်အတည်းသက်ရောက်စေပါတယ်လို့လည်းပြောသွားပါတယ်။ဒါပေမဲ့လည်းဒီတစ်ခါကအရင်နဲ့မတူတာတခုတော့ရှိပါတယ်။ဗြိတိန်နိုင်ငံဟာတနင်္လာနေ့ကစပြီးအောက်စဖို့တက်ကတိုကထုတ်တဲ့ AstraZeneca ကာကွယ်ဆေးကိုလူအများအပြားထိုးနေရပါပြီ။နောက်တစ်ခါ Pfizer BioNTech ကာကွယ်ဆေးကိုလည်းလူသတန်းလောက်ထိုးပြီးနေပါပြီ။အစိုးရကပတ်စဉ်လူနှစ်သန်းလောက်ကာကွယ်ဆေးထိုးဖို့ရည်ရွယ်ထားပါတယ်လို့ဆိုပါတယ်။ If deaths start to fall ဒီတိုင်းဝန်ကြီးချုပ်ကတော့ကာကွယ်ဆေးတွေကထိရောက်ပြီးသေဆုံးမှုနှုန်းကျဆင်းလာမယ်။လူတိုင်းကသတ်မှတ်ထားတဲ့စည်းကမ်းတွေလိုက်နာမယ်ဆိုရင်ကန့်သတ်အမိန့်တွေကိုတဖြည်းဖြည်းချင်းလျှော့သွားနိုင်တယ်လို့ပြောသွားတာပါ။ကာကွယ်ဆေးထိုးတဲ့ကိစ္စစီစဉ်ထားတဲ့အတိုင်းဖြစ်မယ်ဆိုရင်မလမှာကန့်သတ်ချက်တွေလျှော့ပေးတဲ့အခြေအနေရောက်နိုင်ပါတယ်။လာမယ့်သတင်းပတ်တွေကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုအဆိုးဆုံးကိုရင်ဆိုင်ရနိုင်တယ်လို့လည်းအစိုးရကသတိပေးပြောဆိုထားပါတယ်ခင်ဗျာ။